အားလုံးပဲမင်္ဂလာပါ Facebook Media ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ Green Tea ကိုဘာလို့ပုံမှန်တောက်ပေးတင်တာလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးပြပြပေးသွားမှာဖြစ်ပါတယ်ကျမရေလိုက်စားရတူတယောက်ဆိုရင် green tea ရဲ့အာနိသင်လေးတွေကိုလည်းတည်ထားတင်တယ်လို့ထင်ပါတယ်။ green tea ကကျမရေပြဿနာတော်တော်များများအတွက်ထိရောက်မှုရှိပါတယ်။ green tea မှာကျမရေနဲ့ညီညွတ်တဲ့ antioxidant တွေများစွာပါဝင်ပါတယ်။ green tea မှာ bioactive compound တွေများစွာပါဝင်ပြီး hydrating အများဆုံးပါဝင်တာမို့လို့တောက်သုံးပြီးမယ်ဆိုရင်အသားရေကိုကြည်လင်ဆိုပြေစေပါတယ်။green tea မှာလူသားတွေတဲ့အချို့ပြုတဲ့တဘာဝ antioxidant တွေလည်းပါဝင်တာကြောင့်အဆဲတွေပျက်စီးခြင်းနဲ့တခြားသောကိုယ်ရင်းပြဿနာတွေကိုလည်းဖြေရှင်းပေးနိုင်ပါသေးတယ်။ green tea သောက်သုံးပြီးတာကအုံနောက်ရေလှုပ်ဆောင်ရေကိုတိုးတက်စေပါတယ်။ green tea ကသင့်ရဲ့တနေတာကိုတက်ကြွလန်းဆန်းစေုံသာမကပဲအုံနောက်ဆန်းဆောင်ရေကိုလည်းနှင့်တင်ပေးပါတယ်။သူမှာပါတဲ့ကဖိန်းဓာတ်ကို stimulant လို့လည်းခေါ်ကြပါတယ်။ coffee လိုတော့အများကြီးမပါဝင်ပါဘူး။ဒီကဖိန်းဓာတ်ဟာအုံနောက်ရဲ့ကုမျိုးမှုတွေကိုအထောက်အကူဖြစ်စေပြီးစိတ်ခံစားချက်အခြေအနေနဲ့မှဉဏ်တွေကိုတိုးတက်စေပါတယ်။ green tea ကအဆီကျဖို့အတွက်လည်းအထောက်အကူပြုပါတယ်။အစီအရေကြကြင်လို့ဘာတော့ရမှမသိဘူးဖြစ်နေရင် green tea ကိုတောက်သုံးပေးတင်ပါတယ်။ green tea ကအဆီချေပြတ်မှုအားကောင်းစေပြီးလေ့ကျင့်ခန်းမှာတွဲလုပ်ပေးမယ်ဆိုရင်ဝေချနေတဲ့သူတွေအတွက်အထောက်အကူဖြစ်စေပါတယ်။ green tea တောက်တာကကင်ဆာဖြစ်ခြင်းကိုလည်းရှင်းချပေးနိုင်ပါတယ်။ကင်ဆာဆိုတာမထိန်းချုပ်နိုင်တော့တဲ့ဆဲတွေကြီးထွားမှုကနေစတင်တာပါကင်ဆာကြောင့်တင်ဆုံမှုအများဆုံးဖြစ်နေဆိုတာလည်းမမှားပါဘူး green tea ကကင်ဆာရောဂါတိုက်ဖျက်ရမှာအလွန်ထိရောက်မှုရှိပါတယ်ဒါကြောင့်ပုံမှန်လေးတောက်သုံးပေးသွားမယ်ဆိုရင်ကင်ဆာရောဂါဖြစ်နိုင်ခြင်းနည်းသွားပါလိမ့်မယ်နောက်ဆုံးတစ်ချက်အနေနဲ့တော့ green tea တောက်သုံးပြီးတာကအနက်ဆိုထွက်ခြင်းကိုရှင်းချပေးနိုင်ပါတယ်အနက်ဆိုထွက်တယ်ဆိုတာတခါတလေကိုရင်းကျန်းမာရေးနဲ့ဆက်ဆက်နေတတ်ပါတယ်။နေ့စဉ်စားတောက်နေတဲ့အစားအစာနဲ့နေထိုင်မှုပုံစံပေါ်လည်းမူတည်ပါတယ်။ပါဇက်နံနေဆိုတာ green ထဲမှာမတန့်ရှင်တဲ့အစားအစာတွေဒါမှမဟုတ်ပုံမမြင်နိုင်တဲ့ bacteria ပိုးမွားတွေပေါက်ပွားနေရကြောင်းလည်းဖြစ်နိုင်ပါတယ်။ဒါကြောင့်တနေ့ကိုအနည်းဆုံး2ချိန်လောက်သွားတိုက်ဖို့ပြောကြတာပါ။ green tea ကိုလည်းပုံမှန်တောက်သုံးပြီးသွားမယ်ဆိုရင်အနက်ဆိုထွက်ခြင်းကနေကင်းဝင်နိုင်ပါတယ်။အခုလိုမျိုးကျမရင်းနဲ့ပတ်သက်တဲ့ဗဟုသုတတွေအပြင်အလှပရှင်ရနဲ့စိတ်ဝင်စားဖွယ်အကြောင်းအရာတွေကိုလည်း Facebook Media နဲ့အမြင့်တက်ဆက်ပေးနေမှာဖြစ်လို့စောင့်မျှော်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်